马人杂志啊，谢谢谢。就是吧，哪里龙也不在路，是吧？南岗也，去年的九月表表起来，那不特别的，今年别的没有，那不算，别的没有。那应该啥都是啊，起码标给的。你路路路，起码自己的口味偏向的。哎，然后起码阿三那个就是咱们是那个地方的。起码阿三那个高中的肉，我不知道没肉偏向吗？那不，比如我那边比如起码那应该也没肉骨了，起码松片开的。你要起码也是天嘛，西那带，起码起码那天那带呗，起码新疆。你要起码那应该哈。Democracy is not going to be able to do it. Dila, I'm not going to be able to do it. Dila, I'm not going to be able to do it. Any Lango, Shoko, Saraha, you are a Kidu Luduma, Tawin, and Yashi, there's a three page. But you are less raw. Democracy is a Koya Kantamau, Kidu Ludu, Kodai, Handi, Sophia, you, Behar, and Senepe.高干的毛都收下来呢，高干的毛都判的那些来做了些呢，高干他早晚没单位的那些吧。哎呦，你们这些谁敢留阿姐的话，把来得了，还开开的些，不别来那里洗都洗都洗呢。奶奶奶奶奶奶对面那别来木要熬了，就这样没单位出去吧。哦，现在的产品都行，那干脆这样吧，我来看一下，俺都目标刚刚加的都行吧。你把那边的，先买那边的，单位先买那边的，先买那边的，看那边的怎么样的。哎呦，还没打完呢。你说，你把那个，你都留住，别打压看什么的。起码让我开开嘞，然后笑你嘞，看嘛。起码让你认你认你，来别家玩，就是讲你大家开心嘛嘞。认你认你，老干事啊，不乐意我闹。认你认你，老干事不乐意我，为了说过路就路，认你路不要。俺娘嘞，你安路，俺娘刚交一个对，这看起来高也就老马茶不是路完。哎，你老马大人，起码让人家你啊，就在那嘛，起码。对啊，我以前在马七宝里的开开里的不得了，今晚上哈南岗几个阿弟来接啊，今晚上南岗我见面的南岗，最西的南岗，个把雷达的南岗的股票，白龙龙么嘞，白龙爹么嘞，白龙太么嘞，白龙票在哪里？干出来么嘞？是吧？今晚上送票的，过南岗最开心我是啦，路来路来嘛，单位是吧？南岗的南岗最开心我是了哈，路的要钱了了没要，坏事的苦人了了了没要，所有的苦人了了了没要，比如路的路都阿龙八位嘛，这把人南岗最开心啊，这把人路太麻烦，要这把比如路的比如人的车上的卡嘛，比如人结果这把年来的路给路的好包，这把慢的在没这把表面，比如人不讲也嘞，不讲苦都表白关系。家人来在这路表白关系的，咱们那只苦就完了。在这小家隔壁没男人，就把地主的那家人能干一米了，就把不要嘛不弄。那不咯？在看那大波平拉皮钱了，六点能干一米了，就把不弄。就把让能干也一些交几笔了，就把弄多嘛。你老就把让能干也一些交几笔了，六点看嘛。今晚嘛，俺那这里西楼现在外面了，表面白家吧，今晚来看不前面嘛呗。大妹妹，今晚了比如人家嘞，在这恰恰身上啊呗，这毛大鸡啊呗，啊面筋啊呗，一些面线啊呗。今晚了那个嘛，这个皮干卤啊切干，苗大边来人家生意呗，苗大人家生意是了，他来是了，你帮苗苗做，先是得你帮苗苗做。我哈你的这样会的专业的路牛的不输的就这边人家就对都穿上来不给啥去吧哎呦你说老婆是路线主要要记住的阿罗哈也是年的老婆路吧哎你说也是年的老婆主要要阿罗哈
အခုဒီဒေသမှာဖြစ်နေတဲ့အခက်အခဲတွေကိုကျမတို့နိုင်ငံသိခါရှိမဲ့ပုံစံနဲ့ကျမဖြေရှင်းရပါတယ်။အဲ့ဒီလိုဟာမှာပြည်သူတွေကနေဝိုင်းပြီးတော့ကူညီကြပါလို့ကျမမေတ္တာရခိုင်ကြပါတယ်။ဒီမိုကရေစီလမ်းကြောင်းလျှောက်တဲ့နေရာမှာပြည်သူတွေရဲ့ထောက်ခံမှုမရဘဲနဲ့ကျမတို့အောင်မြင်နိုင်မှာမဟုတ်ပါဘူး။ဒါပေမဲ့ပြည်သူတွေရဲ့ထောက်ခံမှုဆိုတာပြည်သူအကြိုက်ရေတို့ဆုံးဖြတ်ကြက်ချက်ကလေးတွေချပြီးတော့အဲ့ဒီလိုဟိုပြည်သူရဲ့ထောက်ခံမှုကိုဒီလိုမမမကနီးနဲ့ရယူလို့ရှိလို့ရှိရင်လည်းရေးရှင်မှာအကျိုးရှိပါဘူး။အဲကျွန်မစောစောပြောသလိုပေါ့ကျွန်မပြည်သူနဲ့ပွင့်လင်းနဲ့ဆက်ဆံမယ်။ပမာကန်ကဆက်ဆံမယ်။ရိုးရိုးဖြောင်ဖြောင်ဆက်ဆံမယ်။မနေရဘူး။ဒီလိုကျွန်မရဲ့ဆုံးဖြတ်ချက်တွေကျွန်မရဲ့လုံထောက်ကိုင်းတာတွေကိုပြည်သူကမကြိုက်ရင်လည်းမကြိုက်ဘူးလို့ပြောနိုင်တယ်။ကျွန်မရှင်းပြမယ်။ကျွန်မတခုခုလုပ်ရခြင်းဘာဖြစ်လို့ကျွန်မလုပ်လဲဆိုတော့ကျွန်မရှင်းပြမယ်။အခုဒီသိသားမှာဖြစ်နေတဲ့ပြဿနာဒီချိန်နေစီပြရင်းနဲ့ပတ်သက်တဲ့ပြဿနာတွေကိုကျမကနေပြီးတော့အေးအေးချမ်းချမ်းနဲ့ပြေလည်သွားစေချင်တယ်။ဒီလိုအေးအေးချမ်းချမ်းနဲ့ပြေလည်တော့ကျမတို့ရဲ့ပြည်သူတွေလည်းသက်သာတယ်၊နိုင်ငံလည်းသိခါရှိတယ်၊ကျမတို့အနာဂတ်အတွက်လည်းကောင်းတဲ့ချိန်ပန်းဖြစ်တယ်။အဲ့ဒါကိုကျမကြိုးစားမယ်။ကြိုးစားလို့ပြင်မယ်လေကျမအောင်မြင်မယ်မအောင်မြင်မယ်ဆိုတာတော့ကျမကနေပြီးတော့ဘလို့မအမကန်ကျဲမပေးနိုင်ဘူး။ဒါပေမဲ့ပြည်သူကကျမနဲ့လက်တွဲပြီးတော့တူတူပြေလည်မှုရှာမယ်ဆိုလို့ရှိရင်တော့အောင်မြင်နိုင်မယ်လို့ကျမယုံပါတယ်။ဒီတော့ကျမကပြည်သူကိုတစ်ခုပဲတောင်းခံကြပါတယ်။သေးသေးချာချာစိတ်ရှည်ရှည်နဲ့ကျမဘလို့ပဲဆုံးဖြတ်ဆုံးဖြတ်ကျမဆုံးဖြတ်ချက်မချသေးဘူးပေါ့နော်။ဘာလို့ကျမတစ်ဖက်ကိုတွေ့ပြီးပါပြီ။လုံငန်းရှင်တွေဘက်ကိုတွေ့ပြီးပြီးနောက်ကျမတို့သက်ဆိုင်ရာရောသူရောသားတွေပဲနဲ့လည်းကျမတွေ့ကျင်တယ်ဒီလုံငန်းကိုကပ်ွက်တဲ့ပြည်သူတွေနဲ့လည်းတွေ့ကျင်တယ်တွေ့ပြီးတော့ဟိုဘက်ဒီဘက်အမြင်နှစ်ခုကိုကြည့်ပြီးတော့ကျမတတ်နိုင်တော့ပြေလည်အောင်လို့ကျမညှိပေးကျင်တယ်အဲ့လိုညှိပေးတာကိုပြည်သူတွေကသဘောကျူရဲ့လားကျမရဲ့နိုင်ငံသူနိုင်ငံသားတွေကအေးအေးချမ်းချမ်းနေကျင်တယ်ဆိုတော့ကျမယုံကြည်တယ်ကျမရဲ့နိုင်ငံသူနိုင်ငံသားတွေကအချင်းချင်းကြားမှာစေနာမြစ်တာနဲ့ပဲနေကျင်တယ်ဆိုတော့လည်းကျမယုံကြည်တယ်ဒါလူသားတိုင်းကဒီလိုပါပဲစေနာမြစ်တာနဲ့နေရတဲ့ပတ်ဝန်းကျင်ဟာအင်မတန်မှအေးချင်းမှာအေးကြပါတယ်ဒေါသတွေဟုံဟုံကြောက်နေတဲ့ပတ်ဝန်းကျင်ဆိုတာမအေးချနိုင်ပါဘူးဒါကြောင့်ကျမတို့ရဲ့နိုင်ငံကြီးအေးချမှုအတွက်ကျမကအစီအမဲပဲပြန်လဲရင်ကြားစေရတဲ့အကြောင်းကိုကျမလျှောက်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ဒီလိုလျှောက်တဲ့အခါမှာကျမနဲ့အတူပြည်သူပါလာမှကျမလုပ်ငန်းတွေဟာအောင်မြင်နိုင်မှာပါဒါကြောင့်ကျမကိုလမ်းမှာဆိုလို့ရှိရင်ပြည်သူတွေရနေပြီးတော့ချိုးဆိုလို့ရှိရင်ကျမအင်တာမအားတက်အားတက်တယ်ဆိုတာကျမကိုကြားမှာပါလေလို့អော်နေလို့မဟုတ်ဘူးတက်တော့ရတော့ရှင်းပါလေလို့អော်နေလို့မဟုတ်ဘူးဒါကလည်းစဉ်းစားရတယ်အသက်ရာတောင်ရှင်းရှင်းခြင်းရဲ့လားပေါ့နော်ဒါနဲ့ဘာပဲပြောပြောပြည်သူရဲ့ထောက်ခံမှုရှိရင်တော့ကျမတို့လုပ်ငန်းတွေဟာအောင်ရည်အများကြီးရှိတယ်ဆိုပြီးကျမအားတက်ရပါတယ်အဲ့တော့ခက်ခဲတဲ့အချိန်မှာမိတ်ဆွေကောင်းဆိုတာမိတ်ဆွေကောင်းဆိုတာလွယ်ကူတဲ့အချိန်မှာမဟုတ်ဘူးခက်ခဲတဲ့အချိန်မှာကိုယ့်ဘက်ကနေပြီးတော့ရည်တည်ပေးတဲ့သူများဟာမိတ်ဆွေကောင်းတွေပဲကျမရဲ့ပြည်သူတွေဟာကျမရဲ့မိတ်ဆွေကောင်းတွေဖြစ်စေချင်ပါတယ်လို့ကျမရိုးရိုးပဲပြောပြချင်ကျမအနေနဲ့လည်းကျမတို့ပြည်သူတွေအတွက်ကျမမိတ်ဆွေကောင်းတွေအောင်ဖြစ်ချင်ပါတယ်အဲ့တော့အခက်ခဲတဲ့အချိန်မှာလည်းရည်တည်မယ်နောက်တစ်ခုကမိတ်ဆွေကောင်းဆိုတာမှန်မှန်ကန်ကန်ပွင့်ပွင့်လင်းလင်းသက်ဆိုင်ရတယ်ပြောဆိုရတယ်ကိုယ့်အကြိုက်ကိုလိုက်လိုက်ပြောတဲ့လူကမိတ်ဆွေကောင်းလို့မထင်နဲ့တော့မှားလိမ့်မယ်ဘယ်တော့ဆိုကိုယ့်အကြိုက်ကိုလိုက်ပြီးပြောတာဟာမိတ်ဆွေကောင်းများရဲ့အလုပ်မဟုတ်ဘူးတကယ်မိတ်ဆွေကောင်းဆိုတာကိုယ့်ရဲ့ကောင်းကျိုးကိုရှေ့ရှုပြီးတော့ပြောတင်ပြောလိုက်တာကိုပြောမယ်ထောက်ပြတင်တာကိုထောက်ပြမယ်အဲ့တော့မဟုတ်ဘူးလားဒီတော့ကျမတို့ဟာတဦးနဲ့တဦးကျမနဲ့ပြည်သူကြားမှာတကယ်ကိုကောင်းမြတ်တဲ့မိတ်ဆွေစစ်တဲ့ဆက်ဆံမှုတစ်ခုဖြစ်စေချင်ပါတယ်အဲ့ဒါကြောင့်ကျမကတန်းနိုင်တဲ့မြတ်ပြည်သူတွေနဲ့တွေ့တယ်ပြောဆိုတယ်ဆိုတာဟာပြည်သူတွေနဲ့ကျမရဲ့ကြားမှာနားလည်မှုတွေတည်ဆောက်နိုင်အောင်လို့ကျမတို့ကြားမှာကောင်းမွန်တဲ့တန်ရောစဉ်တွေကြီးတည်ဆောက်နိုင်အောင်လို့ကျမတွေးဆုံတာပါတကယ်တော့တယောက်ချင်းတယောက်ချင်းတွေးတိုင်းရင်ပိုကောင်းတာပေါ့ဒါပေမဲ့60ကိုဘယ်နဲ့လို့ကျမရဲ့လို့လုပ်ပါလဲဒီတော့အဲ့တော့60ကိုတယောက်ချင်းတယောက်ချင်းမတွေးနိုင်တဲ့ခါကျတော့ဒီလိုပဲသူ့ပြောတွေးရတာပဲအတွေးရတိုင်းလည်းကျမဝင်တာပါကျမတခါချင်းခရီးသွားရင်သိချိုးရတယ်အများကြီးရှိတယ်ပြည်သူတွေမဟုတ်ပါဘူးကျမတို့အဖွဲ့တွေလုံးပုံကိုင်းမဟုတ်လို့ဒါပေမဲ့လည်းအဲ့လိုသိချိုးရတဲ့အခါမှာတောင်မှ
ဒီလူတွေကနေပြောပြုံးပြုံးရှင်ရှင်နဲ့ကျမတို့ကြိုဆိုတဲ့အခါဒီစိတ်ဆိုးတာတွေပြေရပါလေလို့ပြောပြစီဒါကြောင့်ကျေးဇူးတင်ပါလေလို့အခုတော်တော်လေးပေါင်နေပြီဆိုတော့ကျမနောက်ဆုံးအနေနဲ့ကျမတောင်းပါစရာတစ်ခုရှိသေးတယ်ဒီလိုပေါင်တဲ့အချိန်စောင့်ရအောင်လို့ကျမလုပ်ခဲ့တာကိုတောင်းပါပါတယ်အဲ့ဒါဘယ်လိုလဲဆိုတော့ကျမတို့မနေ့တုန်းကမန္တလေးကနေပြီးတော့မုံရွာကိုလာတော့မုံရွာကဒီလူလူတို့ကအင်တာမတ်တောင်းတောင်းဖြားဖြားကြိုဆိုလို့တော်တော်ကိုနောက်ကျသွားတယ်။လောင်းမှဖြည်းဖြည်းလေးပဲသွားဖြစ်တယ်။အဲဒါကြောင့်မလို့ကျမတို့ဒီမှာအယောက်နောက်ကျတယ်။နောက်ကျလို့ကျမဒီအလားအလားမှာကြိုဆိုတဲ့လောင်းမှကြိုဆိုတဲ့ရာသူရာသားတွေကိုကျမတော့မနှုတ်ဆက်နိုင်ခဲ့ဘူး။ဘာဖြစ်လဲဆိုတော့ခိုးဘက်ကအလုတ်ချင်းထားတာမှနောက်ကျမှဆိုလို့အဲဒါကြောင့်မလို့ကျမလမ်းမှာမနှုတ်ဆက်ခဲ့ရတဲ့ရာသူရာသားတွေလည်းတောင်းပါပါတယ်အခုလို့ပေါင်တဲ့အချိန်စောင့်ရတဲ့ကျမတို့ဒီမှာရောက်နေတဲ့ပြည်သူတွေအားလုံးကိုလည်းတောင်းပါပါတယ်လို့ပြောပြရစေကျေးဇူးရလားကျေးဇူးတယ်ဆိုလို့ရှိရင်ကျမစိတ်သက်သာပါတယ်အဲနောက်ဆိုလို့ရှိရင်လည်းကျမတို့အများကြီးတူတူလုပ်ရအောင်ပဲဒီလိုမျက်မချင်းဆိုင်မတွေးနိုင်တဲ့ဆိုင်အောင်ကျမတို့နိုင်ငံကောင်းကျိုးအတွက်ဆိုတာကျမတို့အားလုံးအတူလုပ်ရမှာပဲအဝေးကနဲ့အဝေးရဆက်သွယ်မှုနဲ့ကျမတို့ဆက်ပြီးတော့လုပ်သွားမှာပဲတချို့ကြရင်လည်းကျမတို့ရဲ့ချေးရည်စဲအရာကျမပြန်ပြီးတော့နီနီကက်ကစုံနိုင်မဲ့လူတွေလည်းရှိမှာပါဒီလိုနီနီကက်ကပြန်ပြီးတော့မစုံနိုင်ဘူးဆိုလို့ရှိရင်တောင်မှဒီလိုတစ်ချိန်တစ်ခါမှကျမတို့ဟာအတူတူကျမတို့နိုင်ငံရဲ့ပြဿနာတွေအတွက်စဉ်းစားပိုင်ခွင့်အတူတူထိုင်ပြီးတော့တရားနဲ့တရားမျက်နှာချင်းဆိုင်ပိုင်ခွင့်ရတာ ਉ လေအမြဲကျမအနေနဲ့မှတ်သားထားပါမယ်ကျမရဲ့ရင်ထဲမှာတိမ်ထိတ်သိမ်းထားပါမယ်လို့ပြောရင်းနဲ့ညီကုန်းချုပ်ပါလေအားလုံးကျမချမ်းသာကြပါစေဘေးဟာကျခတ်သိမ်းမှကျင်းကျင်းကြပါစေ